ရီ22ရက်မှာတော့တဝယ်မြို့ပေါ်မှာရှိတဲ့ဈေးကြီး၊ကုန်စုံဆိုင်၊ကုန်ရဆိုင်တွေပေါ့မကြမ်းအားလုံးတညီတညွတ်ထဲပိတ်လိုက်ကြပြီးတော့လူထုအားလုံးကလမ်းပေါ်ထွက်ပြီးစစ်အာဏာရှင်စနစ်ဆန့်ကျင်ကြောင်းစံတာပြခဲ့ပါတယ်။တဝယ်ခရိုင်အတွင်းမှာရှိတဲ့တဝယ်၊တရက်ချောင်း၊လောင်းလုံး၊ရေပြူမြို့နယ်အပါဝင်ကျေးရွာအသီးသီးကအင်အားတသိန်းမကတဲ့လူထုကြီးဟာစစ်အာဏာရှင်စနစ်အလုံးရှိကြောင်းတဝယ်မြို့ပေါ်လမ်းမတွေအပြည့်အချီတက်ပြီးငင်းကျန်းစွာဆန္ဒပြခဲ့ပါတယ်ဆန္ဒပြလူတို့ဟာရဲနဲ့စစ်တပ်လုံခြုံရေးချထားတဲ့နေရာတွေအတားအဆီးတွေကိုရှောင်ရှားပြီးငင်းကျန်းစွာစီတန်းလှည့်လည်ခဲ့တာပါ